ဒေါက်တာဖြိုးတီဟာရဲ့ပျော်ရွှင်ပါစေ။အပိုင်း၁၂အီကီဂိုင်းအီကီဂိုင်းလို့အတန်ထွက်နိုင်ပါတယ်။ဂျပန်လူမျိုးတွေရဲ့အယူအဆတစ်ခုဖြစ်ပြီးဘဝကိုအောင်မြင်ပျော်ရွှင်စွာနဲ့ဖြတ်သန်းခြင်းတဲ့သူတွေသိထားတဲ့အကြောင်းအရာဖြစ်ပါတယ်။အသက်ရှည်ခြင်းရဲ့လျှို့ဝှက်ချက်လို့လည်းတင်စားကြတယ်။အင်္ဂလိပ်လိုအဓိပ္ပာယ်ကတော့ reason for being နဲ့အသက်ရှင်နေဖို့အတွက်အကြောင်းရင်းလို့ဆိုပါတယ်။လူတယောက်အသက်ရှင်ဖို့မှာကံစိတ်ဥဒ္ဓအာဟာရအရေးကြီးတယ်ဆိုရင်ဒီအီကီဂိုင်းကတော့စိတ်ဆိုတဲ့အရာရဲ့အောက်မှာအကျုံးဝင်မယ်ထင်ပါတယ်ဥပမာအာနာရှင်တွေဖန်းစီနှိပ်စက်မှုကိုခံရတာတော့တစ်စက်ကလေးမှနောက်မတွန့်ပဲအန်တုနိုင်ခဲ့တယ်ဆိုတာဒီအီကီဂိုင်းကြောင့်မှာအမျိုးမျိုးသောနှိပ်စက်မှုတွေခံခဲ့ရတယ်ရုပ်ပိုင်းဆိုင်ရာမှာဒဏ်ရာဒဏ်ချက်တွေရခဲ့တယ်ဒါနဲ့တောင်ဆက်ပြီးအသက်ရှင်ရပ်တည်နိုင်တယ်ဆိုတာအဓိကကစိတ်ကြောင့်ဖြစ်ပါတယ်။ဒါကြောင့်အသက်ရှည်ဖို့အတိတ်ပဲပြည့်ဝတဲ့ဘဝတစ်ခုကိုတည်ဆောက်နိုင်ဖို့အတွက်ကိုယ့်ရဲ့ ikigai ကိုသိထားဖို့လိုပါတယ်။သူကအချက်၄ချက်အပေါ်မှာအခြေခံစဉ်းစားထားတာဖြစ်ပါတယ်။နံပါတ်၁ကိုဘာကိုချစ်တယ်လဲ။နံပါတ်၂ကဘာကြီးကဘာလိုအပ်တယ်လဲ။နံပါတ်၃ပိုက်ဆံရနိုင်သလား။နံပါတ်၄ဘယ်နေရာမှာတော်တယ်လဲ။ချစ်တဲ့အလုံးနဲ့တော်တဲ့နေရာထတ်တူကြနေရင် passion ပြင်းပြတဲ့ဆန္ဒချစ်တဲ့အလုံးနဲ့လိုအပ်ချက်နဲ့ထတ်တူကြနေရင် mission လှုပ်တင့်လှုပ်ထိုက်တဲ့တာဝန်လိုအပ်ချက်နဲ့ပိုက်ဆံရတဲ့အလုံးနဲ့ထတ်တူကြနေရင် vocation အလုံးအကိုင်းပိုက်ဆံရတဲ့အလုံးနဲ့တော်တဲ့နေရာနဲ့ထတ်တူကြနေရင် profession အသက်မွေးဝမ်းကြောင်းအလုံးလို့ပြောထားပါတယ် ikigai ဆိုတာကတော့အဲ့ဒီလေးခုလုံးရဲ့အလဲဆုံမှတ်ကိုခေါ်တာဖြစ်ပါတယ်။ပို့ပြီးရှင်းသွားအောင်တစ်ခုချင်းရှင်းပြကြပါမယ်။နံပါတ်၁ passion ပြင်းပြတဲ့စိတ်ဆန္ဒကိုချစ်တဲ့အလုံးနဲ့ကိုယ့်ရဲ့ကျွမ်းကျင်မှုနဲ့ကိုစုံနေတဲ့နေရာကို passion လို့ခေါ်ပါတယ်။ဥပမာကိုကဘောလုံးကန်ရတာပြောတယ်။သို့တော့မကျွမ်းကျင်ဘူးဆိုပါတော့အဲ့ဒါဝါသနာအဆင့်ဖြစ်ပါတယ်။ပြင်းပြတဲ့စိတ်ဆန္ဒမဟုတ်သေးပါဘူး။အဲ့လိုဖြစ်လာဖို့ဆိုရင်ကျွမ်းတထက်ကျွမ်းကျင်အောင်အားထုတ်ရပါတယ်။ဘောလုံးကန်ရပြီဆိုရင်ကိုထမင်းမေ့ဟင်းမေ့ဖြစ်နေပြီဆိုတဲ့အဆင့်ရောက်မှပတ်ရှင်မှာအဲ့လောက်ပြင်းပြနေပြီဆိုလဲသူဟာမကျွမ်းကျင်ဘဲကိုမနေပါဘူး။ဒါကြောင့်လောက်ရတာပြောတယ်ကျွမ်းကျင်အောင်တော့အားထုတ်ခြင်းစိတ်မရှိဘူးဆိုအဲ့ဒါဝါသနာအဆင့်မှာပတ်ရှင်မဟုတ်သေးပါဘူး။နေ့မစ်ရှင်လှုပ်တင်လှုပ်ထိုက်တဲ့တာဝန်ဒါကတော့ကိုချစ်တဲ့အလုံးနဲ့ကဘာကြီးရဲ့လိုအပ်ချက်ထတ်တူကြတဲ့အလုံးမျိုးကိုခေါ်တာပါကဘာကြီးဆိုတာကတော့တိုက်ရိုက်ပါတာပြန်ထားတာပါလူပတ်ဝန်းကျင်အတိုင်းအဝိုင်းမှာရှိနေတဲ့လိုအပ်ချက်တွေကိုရည်ရွယ်တာဖြစ်ပါတယ်ဥပမာကိုကလူတွေကိုကူညီရတာကြိုက်တယ်ကိုနိုင်ငံမှာကလည်းလိုအပ်ချက်တွေများတော့လူမှုရေးအဖွဲ့အစည်းတစ်ခုထူထောင်လိုက်တယ်ပြည်စုံသူတွေစီကအလှခံတယ်အများကိုကြက်ကြဲပြန့်ပြန့်ကူညီတယ်အဲ့ဒါမစ်ရှင်ဖြစ်ပါတယ်၃vocation အလုပ်အကိုင်းကဘာကြီးရဲ့လိုအပ်ချက်နဲ့ပိုက်ဆံရနိုင်ခြင်းဆိုတဲ့နှစ်ချက်စုံနေတဲ့နေရာကိုတော့ vocation လို့ခေါ်ပါတယ်ခုနကလိုလူမှုရေးအဖွဲ့အစည်းတစ်ခုထူထောင်ထားတယ်ဆိုပါတော့လူတွေကိုကူညီရတာကြိုက်လို့မဟုတ်ပဲဒီကနေမှလစာရမှာမို့ဝင်လုပ်နေတယ်ဆိုအဲ့ဒါကအလုပ်အကိုင်းဖြစ်သွားပါပြီမစ်ရှင်သမားကလစာကိုမကြည့်ဘူးပြီးရင်ဆက်ပြောမဲ့ profession ကျကျွမ်းကျင်မှုပါလာမယ်vocation ကတော့ကျွမ်းကျင်မှုရှိတယ်လည်းမဟုတ်သလိုချစ်လို့လုပ်နေတာလည်းမဟုတ်ဘူးလိုအပ်ချက်ရှိတယ်ကို့အတွက်လည်းပိုက်ဆံရမှာမို့ဝင်လုပ်နေတာဖြစ်ပါတယ်လေ profession အသက်မွေးဝမ်းကြောင်းအလုပ်ဒါကတော့အသက်မွေးဖို့ပိုက်ဆံလဲရမယ်ကျွမ်းကျင်မှုလည်းရှိတယ်ဆိုတဲ့အလုပ်မျိုးဖြစ်ပါတယ်ဥပမာဘောလုံးသမားဖြစ်ဖို့ကဘာကြီးကလိုအပ်မနေပါဘူးသို့တော့ဘောလုံးကန်ကျွမ်းကျင်တယ်ဒီအလုပ်ကလည်းပိုက်ဆံကောင်းကောင်းရတယ်ဒါကို profession လို့ခေါ်တယ်။ဒီလေးခုလုံးထိဆက်နေတဲ့အလုပ်ကိုတော့ ikigai လို့ခေါ်ပါတယ်။ကိုလည်းချင့်မြန်လို့မယ်၊လူမှုအတိုင်းအဝိုင်းအတွက်လည်းလိုအပ်တယ်။ပိုက်ဆံလဲရသလိုကိုကလည်းကျွမ်းကျင်မှုရှိတယ်။ဒီအလုပ်တည်ကိုရဲ့ ikigai ဖြစ်ပါတယ်။ကိုကိုကိုနဲ့နမူနာပေးကြည့်မယ်။ကျွန်တော်ကစာရေးတယ်၊ဟောပြောတယ်၊သင်တန်းပေးတယ်။ဒါတွေအကုန်လုံးကိုချုပ်လိုက်ရင်အသိပညာဝေမျှတာပါပဲ။ဒီအလုပ်ကိုကျွန်တော်သဘောကျတယ်။စာမို့လို့ရေးနေရရင်ဟောပြောနေရရင်သင်တန်းပေးနေရရင်ကျွန်တော်ပြောတယ်လူမှုအတိုင်းအဝိုင်းအထူးသဖြင့်ကျွန်တော်တို့လိုနိုင်ငံကလူငယ်တွေအတွက်လည်းလိုအပ်တယ်
Di aloga ni paisan le ya dulu, jono le cuan cene. Tajau, ati pinya wimya cian suradi, jono he iki kain pite. Sibuai ma awmian bi cianda ni le dulu, ematen nama jo jare dulu ni shen lai, dulu lau jono ga ma cianda bu, nama ma cibu. Tapi me, jono ko jono cina de, gongju de, yang cimu si de, ko bawa ko biar de. Tajau, sampai tu mian ane ni le, ko ye iki kain ko syaze cene. Piyota lao to mloy ra na le re. Atu ta pien, sannita cha piyotao makhan ghe ya re lungye re ma iki gai ma piyo ne, ko ba pichin lo pichin ma, pa ko wada na pa man tao mati cha re lungye re tapo ji. Toto le, choza piro sha zi jama re. Di niya ma, sa wain le gu go, da kuna da ku ti sa, chay sa piya tha piro, ari sa wain le gu go, akwa tinne taun le nama sen to ta ba re. Pire ka, ari ye, sa wain da kuna da ku ti sa ni re, Nia aku titi liru ko cipi lo, kau piat harap je barai. Namanya aku ko, asyik bau yang li cipi tharai. Kebajikan balu ane itu leh sura awai ne tiap semenirin nia je barai. Ko cete alu ko lau nia le, cuan le cuan je ne, pasan le ya le. Tapi me lu atang awai ye akak keru ko pihsem pinai de alu mio ko lau nia le. Ubama agazad ma anu pinyasih. Air loso terus setiap mah koko ko amai jadi lo kan saya le. Ngah ko nengen ko lumiu itu atau mewen bahalah lo tuh mite jare. Tajau kawajau agasa damari anu pinya senuga terus nama cajamu ko atau cahbi amya itu joshi me allo tuh ko thallo jara. Terus lo nama mesibeh me amya itu allo allo nedure ko tay leza jara. Ubama nyaman nengen ngah anu pinya senuso naik kunyimu aten titang tu ujo tu ko tay leza jara mew. Nabi, kan you jenis le saya malam. Menda aloga, nengah ye akak akego ma pihsem pinai bime. Dilo piobie muka jasen, tidurigo say apam pihze nengde suram yo tuyen do. Dilo teosan aloga tu atu iki gan pihto apa me. Sayawen alolo, amya atu ye cire alol mio loni bime. Dilo be lasa jalo loni ralo tapo thata yen do. Sayawen aloga tu atu iki gan mahot do biamu. Tajau. Ko alam ni betul lo, alam kan you tada le surah kali tak aje jiwa le. Nanti, aku hendak surah lima orang yang aku keliba. Pasal yang hendak lah surah awan ye abian pak gua yau ni bar le. Di alam ko cint le cinte, cuan le cuan cinte, lumu bawen cinte cuan le lu ade. Tapi me pasal me abu, ubama lumu ye aten apa itu kupi pi. Yoshin CEO, Gita CEO, Seawen Aten, Elu Apwe Ziri Ma Alou Wen Lou Dolo Miu Pya Baare. Paisan Ma Yara Atwa Yeshi Ma Lou Nang Dolo, Kupo Wago Dilo Alou Twira Ma Nimyo Tha Me So, Nghe Rondo Ma Tita Bi Me Ata Ji La Re Kha, Paisan Ma Shiyan Le Ma Pyo Ma Shuen Pya Ni Ya Baale Me. Akwa Nama Tunga Ro, Pan Yang Ajin Le Che Bi Tha Baare. Tunga Ro, Pan Yang Ma Toda Le So Re Awai Ne Lou Nere Ne Ya Pya Baare. Di alam ko cete, tiga ni le pasan ya ni le, lumu bawen cengal le lo an ni le, cuan ceng muram siu, dasoyan le yesi ma asem piu, ko le alam ma piobu meluabu, koko ko le yang cimu mesibu, alam piobu le jagai no miabare. Aku nampak lega ro, sen biar jen yang dicet abare. Ko bago cete le sura awan ye apian paka ni ale ba, pasan le yare, cuan le cuan ceng le. Lo accha le shire. Tapi me, koga di alo ko ma chepu. Ta so yin le, bawa ka neyara piyo shun jena mu shi me maho bao. Ta jau, ko akku lo neyara alo ka, pe akwa te pa ni da le sora senza ji ba. Bawa ma, lu renga ro iki gangu dui nai le me ma te mao. Ta ka tali, la sa ya po tata lo neyara rui le shi me, chi le ma chi, juan le ma juan, lo accha le ma shi. E lo ja po rong so de le. Legu ma tunggu dalam mesin ni lah, bobi le piobu kame. Nak kuci ni yang dalam sobau. Kalau ni lah, pasien lah, mesin lah, profesion lah, vocation lah, sanse jiba. Tunggu je sini deh, so yang do, jangan cepat taya lah aw, perlu lama le season suai cici jemar. Ubama, apa ma piobu dulu, kuga nama jodia, perahita dah malu ro nizen ni amya lumu bawen cengu acu piu menibu. Toto, ala cengu ma pipi. Amya itu kuyen nama cajamu go atau piu bi pawan lo siapa me soyan dia tain tu lo tu bet tidan lo tu tap pobi jenap yoshu malai me. Kuga saya siap cichen,
chit le chit de, lo a chit le shi re, juan le juan chin de. Da so, sa yi re a lo ka ni bai san ya ao, a ta mui nai ao, pa lo lo ma le sen sa chi se chin de. Iki gang go, reason for being, a ta shin ni ya re a chong yin lo piyo cha de lo, ma na khen rui ma no ta zi me don a rui lo le ten sa cha ba re. Ma na so piyin de. Nga ba lo ta rui lo ni ya de le ma di bu, nga a lo ka ba a ti be ma ma shi de lo kan sa ni ya re. Bei ye tui, Lanza told me yet go be me on it. My piloda, Jake made low near it. Sorry, can't say to shine in the deja barre. Bawaka, below my piozia, gomma mobile. Theatre, go boy, icky gang with sharp ways, Jamare. Lee just alone, a gang yield a low mule maturian down, the chapo tree lily, boop your shunya lily, go boaga lay a debe she lily, Pima, a deja barre. Icky gang with sharp way boat. Koko ko bian mei de ne mei gong tong gu. Ari mei gong le tong gu wo, namat sen ten ne tong lo tobi ro, sa ga le tu ya ma cha ye ji ji ba. Namat te, ko ye a ta cha ka ba ri le. Ari ao ma ko ye a ta cha dui go, cha ye ji ba. Namat ne, ba gu lo ne ya yin, ta mei mei hen mei pien ne de le. Ma shi de yin, ma pie ba ne, shi le so yin, ari ao ma, cha ye ji ba. Namat to, Di ata jene wadana rego atong chabi atam mwilo yanai mala. Janai meso yin, wengwe yaong bari loden le. Ubama, personal branding, marketing sata pianbo. Ara le rugale, oma cha yijiba. Job net career, bagwadale. Job suragaro aloba. Career jaro. A tebe chongo mio, the lone de bada bian biolo yames a galomio machi bulu temare. Go a low locator at the mind to shone, now a naga goba solurava. A digaga, mind sasore, say ni say tajan guabare. Papure ubamali to kune bioyayin, boaha game to kuso, job sura, good job chayare, leve to kuzigo biora pibi, career sura mu piposo and all, did the singani, now to send tatanayon, a mere josani me, a marigani tengansa yume. Yeshe go jime sore a chetwe shibo lo la bare. Ubama, wadana a ya pipi, a po wingwile yabo pipi, henche yandare shilare. Ditema, namu pianine. A kai attend the ball lebe yande duzo, tu twaka, daha job. Yeshe a twa sees them shibu. A che in the magano ye, the cha a lotwe a simpi lai, yalai mabe. Karia lumio, lome duaro, tumia mala shango molo, go libi mala shango lumiao. Tumia hopo mu, gule like hopo lumiao. Tumiane quetua on below lomele, zeta ta on below lomele. Egelo, now a naga at a gopa ka below bien sentamele. Pay chain sign puna on Josamele, Santapien, Senzayame, bien senyame. Hencha yawni la gendo, Rolozema do nibi me, a mien gen, can you jachin, bien sent mu gen jamadu. Diro, ye shi male qua cha lalime. Dajau, lunge rigo dizi gene. A lot of kugo, di a dangly lasa yayo mohope, ye she a miene cheese gene. Bawasure gama, di lebe de kure shira mohopu. Shema a miachi sa shausia jandire. Di dua bari lomele, baluri lelame. Di lumio duize gene. Lasa go longwa machine lomasolo bao. Midazu go taupan the yare lungere le a miachi shire. Dajau, lasa go lejiame, muesu yame. Dabime, di lo lebe, a lo duame, piame. Lasa told me mope, ye she go le cheese jena, yen sense jena. Dido, job ne carrier jaga, a chimazo chana jaga ba le soye, mind sape. Let she go be jidala, a naka at web yen send the labo. Ari mind sap guare at web, the cha a chatule qua cha gone. A low lobe mien taduga, lasa dubo go be jide. Bodness yabo go be sensare. Carrier lo mienduga, lasa apien, di a logani, du pari things you lo yamle. Balu a twitch on to a yan amle. Balu say the maru ye la oma lo yamle. Then you quin yamle, sare a chatwego lechile. Po down uza pidile. A low lo tweduga, laza po gown a logo share. Carrialo mien taduga, do ye atache, do tambo tare a yare, do ye passion wego share. A low lo tweduga, comfort zone de manere. Comfort zone sura, that don't tata pite a chin in your bo. Ubama, Menda neoma, dioga, ti a lobe lode, no dioga ja, do the chain san ja doyen, name ja doyen, pa lo male lo dure. Eri a chain to it, jo piene. Si boy long and with satare. Diro,
မင်းသားဘဝပြီးသွားတဲ့အချိန်မှလည်းအဆင်ပြေပြေဆက်နေနိုင်တယ်။ဒါပါလဲဆိုတော့ရေရှည်အတွက်မြင်ထားလို့ comfort zone တွေကထွက်လိုက်တာပဲ။ကိုကျွမ်းကျင်တဲ့တရုတ်ဆောင်အလုပ်ကနေစီးပွားရေးဘက်ကိုကူးတယ်၊လိမ့်လာတယ်ဆိုတာပြောသလောက်တော့မလွယ်ဘူး။ဒါပေမဲ့ဒီအတိုင်းလေးကိုအားသာရာကိုပဲလုပ်မနေဘူး။ comfort zone တွေကထွက်တယ်၊ကြိုးစားတယ်၊ပြင်ဆင်တယ်။ဒါကြောင့်လည်းတွေးကြမှာပါ။နာမည်ကျော်ဟာသပညာရှင်တွေဖြစ်ကြတာချင်းတူတူတချို့ကဘဝနေဝင်ချိန်မှာအဆင်မပြေဖြစ်နေကြပြီးတချို့ကတော့ပြည့်ပြည့်စုံစုံနေနိုင်ကြတယ်။ဒါဟာပညာချင်းกว่าလို့မဟုတ်ဘူး။ဘဝကိုမြင်ထားတဲ့အမြင်ချင်းမတူကြလို့ပဲ။တရုတ်ဆောင်ဆိုတဲ့ level တစ်ဆင့်အတွက်ပဲပြင်ဆင်ခဲ့မိရင်နောက် level ရောက်သွားတဲ့အခါခက်ခဲလိမ့်မယ်။နောက်တစ်ခုกว่าတာကအလုံးလို့ပဲတွေးထားသူကအလုံးလုံးနေတော့ဘာတွေဖြည့်လဲဆိုတော့သူ့ရဲ့စိတ်ဆန္ဒတွေကိုဖြည့်တယ်။ဟိုဟာစားခြင်းနဲ့ဒါလေးဝယ်ခြင်းနဲ့ဒီနေရာသွားခြင်းနဲ့ဒီတစ်ခုဝယ်ခြင်းနဲ့စသဖြင့်ကာရီယာလို့တွေးသူကတော့အလုပ်တစ်ခုလုပ်ပြီးဆိုအဆက်အသွယ်စုတယ်အတွေ့အကြုံစုတယ်အရေးအချင်းစုတယ်ငွေလဲစုဖို့လိုမယ်စန္ဒအားလုံးချုပ်တီးပြီးနေရမယ်မဟုတ်ပါဘူးကိုလက်ရှိလုပ်နေတဲ့လစာမိဘကိုပြန်ထောက်ရမထောက်ရစတဲ့အချက်တွေပေါ်မူတည်ပြီးတင့်တော်သလောက်ပမာဏပဲသုံးပါတခြားချမ်းသာတဲ့သူတွေနဲ့တိုင်းပြီးမသုံးပါနဲ့သူများအထင်ကြီးအောင်လည်းမသုံးပါနဲ့ငယ်တော့မှစုပါပြီးရင်ကိုယ်ပညာရေးမှာသုံးပါဒါကရေရှည်မှာအကျိုးကျေးဇူးရလာပါလိမ့်မယ်အားလုံးလည်းကြားဘူးကြမှာပါ Sharpen your saw တင့်လွှာကိုသွေးပါတဲ့တစ်ကိုဖြတ်ရင်ဖြတ်ရင်လွှာကတုံးတုံးလာတယ်ဒါကိုပြန်မသွေးမိရင်ကြာတော့ဖြတ်တာဖြတ်နေလေမပြတ်တော့ဘူးဒါကြောင့်ကိုယ်လွှာကိုအမြဲထက်နေအောင်ပြန်ပြန်သပါဆိုလိုတာကကိုယ်အလုံးမှာစွမ်းဆောင်ရည်ပိုကောင်းတဲ့ကောင်းလာအောင်ကြိုးစားပါလိုအပ်တဲ့ပညာတွေဖြည့်ပါဒီအတွက်ငွေကိုဦးစားပေးသုံးပါ။နောက်ပြီးတင်တန်းတက်မှလိမ့်လာတာလို့ထင်နေကြတာကလည်းခက်တယ်။ဟုတ်ပါတယ်။တင်တန်းတွေသည်တက်တဲ့နဲ့လိမ့်လာတဲ့နဲ့ပိုပြီးလဲစနစ်ကြတယ်။ဒါပေမဲ့အလုံးလုံးနေရင်းမှကိုပဲလုပ်ငန်းခွင်မှာလိမ့်လာစရာတွေတပုံကြီးရှိနေတယ်။သူများတွေအလုပ်ဘလို့လုပ်တယ်လဲ၊ email ဘလို့ရေးတယ်လဲ၊ presentation ပြင်တဲ့အခါဘလို့တွေပြင်ဆင်တယ်လဲစသဖြင့်လိမ့်လာစရာတွေအများကြီးပဲ။ဒါတွေကနေလဲသင်ယူပါအဲ့လိုအတွေ့အကြုံကောင်းကောင်းရှိထားရင်တင်တန်းတက်တဲ့အခါ theory တွေသင်ယူတဲ့အခါမှာလည်းသူများထပ်ပိုးပြီးနားလည်နိုင်လိမ့်မယ်အမြင်ပွင့်ပါလိမ့်မယ်နောက်ဆုံးတစ်ချက်အနေနဲ့ဝေမျှလိုတာကတော့ career လို့စဉ်းစားမယ်ဆိုရင်ကိုယ်လုပ်နေတာတွေကိုအမြဲပြန်သုံးသပ်နေဖို့ဖြစ်ပါတယ်အရာအားလုံးကပြောင်းလဲနေတာပါဒါကြောင့်ဒီနယ်ပယ်မှာပဲနှစ်ပေါင်းများစွာလှုပ်သွားမယ်ဆိုတာမျိုးတွေးထားလို့မရပါဘူးဒီအတွက်ကိုယ်လုပ်နေတာတွေကိုအမြဲပြန်သုံးသပ်ပါမလိုတာတွေထားခဲ့ပြီးလိုတာတွေဖြည့်ပါပြောင်းလဲတဲ့တာပြောင်းလဲပါတစ်ခုခုကိုအသေးစုတ်ကင်မထားပါနဲ့လောကမှာတည်မြဲတဲ့တစ်ခုတည်းသောအရာဟာပြောင်းလဲခြင်းပါဆိုတဲ့စကားကိုအမြဲမှတ်ထားပေးပါအလုတ်ဟုသမျှဂုံရှိစွာဆိုသလိုဘယ်အလုတ်လုတ်လုတ်ကောင်းပါလဲဆရာဝန်အလုတ်အမှုပညာအလုတ်စာရေးဆရာအလုတ်နောက်ဆုံးကွန်းရရောင်းတာကအစဘယ်နယ်ပယ်မှာမဆိုအောင်မြင်သူရှိတယ်မအောင်မြင်သူရှိတယ်ချမ်းသာသူရှိတယ်အစင်မပြေသူရှိတယ်ဘယ်နေပေကတော့တက်လမ်းမရှိဘူးဆိုတာမျိုးမဟုတ်ပါဘူးဖြစ်နိုင်ချေအ ਨੇ အများပဲกว่าတာပါဒါကြောင့်ဘယ်အလုတ်ကိုပဲလုံလုံပါရေရှည်ကိုကြည့်ပါအလုတ်တစ်ခုလုံနေတယ်ဆိုတာထက်ကိုယ့်ရဲ့ career ကိုဘလို့ကောင်းအောင်လုပ်မလဲခုလုံနေတဲ့အလုတ်မှာဘလို့မှတ်တမ်းတွေစိုက်သွားမလဲဒါတွေကိုစဉ်းစားပြီးပြင်ဆင်ပါရေတိုးမှမသိတာပေမဲ့အဲ့လို mindset မျိုးရှိသူကရေရှည်မှာတော့အများထက်ခေါင်းတစ်လုံးသာသူဖြစ်လာပါလိမ့်မယ်